ကတော့ဟိုမြန်မာနိုင်ငံလုံးဆိုင်ရာတောင်သူလယ်သမားနဲ့စိုက်ပျိုးရေးအလို့သမားအထွေထွေတွေ့ရမှုဥယျာဉ်ဖြစ်ပါတယ်။အဲ့တော့အကိုတို့ဒီဘောနော်အမြင်ကတော့ဒီစုံစမ်းစစ်ဆေးရေးအဖွဲ့ကော်မရှင်ဖွဲ့ထားတာကတော့တကယ်တမ်းတိုင်းပြည်မှာရှိနေတဲ့လယ်သမားတွေပေါ့အကျိုးရှိစေနိုင်လို့ဆိုလို့ရှိရင်တကယ်လည်းအလုပ်လုပ်မယ်ဆိုလို့ရှိရင်တော့ဒါဖြစ်တဲ့ဖွဲ့တဲ့တယ်နော်တကယ်တမ်းအကျိုးမရှိဘဲနဲ့ဖွဲ့ထားတယ်ဆိုတဲ့အမိခံနဲ့နိုင်ငံတကာကိုရုပ်ပြတက်တက်ထားမယ်ဆိုတော့ဒါအိပ်ွယ်မရှိဘူးတကယ်အကျိုးဆုံးရှုံးနေတဲ့လယ်သမားတွေသိရှိခံထားတဲ့လယ်မီတွေဆိုရင်အများကြီးပဲသူနဲ့တည်းပဲအခုဆိုရင်ပြီးခဲ့တဲ့မနေ့ကမှပြန်လာတာမွန်ပြည်နယ်မှာဆိုလို့ရှိရင်ဘယ်နေရာကြည့်ကြည့်စစ်တပ်ကပိုင်နေတယ်စက်မှုနဲ့ပိုင်နေနေတယ်နော်မာယာကပိုင်နေနေတယ်ဆိုရဲတိုက်လေအောင်သူတို့စိုင်းပုတ်ကြီးတွေနဲ့တတ်ထားတာတွေ့ရှိရတယ်အဲ့မှာလယ်သမားတွေကလက်ရည်နဲ့မျက်ခွက်တယ်အဲ့တော့တိုင်လို့ချင်းလဲတိုင်တဲ့အနေထားအောက်ခြေမှာမြေစင်ရအစအကုန်လုံးကပေါ့နော်ဒါမှန်မှန်ကန်ကန်မဖြစ်စေနိုင်တဲ့အတွက်ကြောင့်တကယ်တမ်းစုံစမ်းစစ်ဆေးရည်ဒီအောက်ခြေအောက်သက်ကြည့်ပြီးအောက်ခြေမှာတကယ်ခံစားနေတဲ့လယ်သမားအလုပ်သမားတွေပေါ့နော်တကယ်နိုင်နိုင်ချွတ်ချွတ်နဲ့ထိုးထွင်းသိမြင်နိုင်အောင်စုံစမ်းပြီးတော့မှဖြည့်ရှင်းပေးနိုင်တဲ့ပုံစံမျိုးလုပ်ရင်ပိုကောင်းမယ်အဲ့မှာမှကော်မရှင်ထဲမှာတက်သိနားလေတဲ့ပညာရှင်မျိုးတွေအတွေ့အကြုံရှိတဲ့ပညာရှင်မျိုးတွေပြီးလို့ရှိရင်ဥပဒေပေါ့နော်ဟိုလေယာဉ်မြင်နဲ့ဟိုရခင်တော့1963 53လေယာဉ်မြင်ဥပဒေနဲ့ပတ်သက်တဲ့ကျွမ်းကျင်တဲ့ပုံကူမျိုးတွေဒီဘက်မှာလေယာဉ်မြင်မူချမ်းဆိုတဲ့เนาะရောင်းဝယ်ဖောက်ကားခွင့်အမြင့်လွဲပြောင်းခွင့်เนาะရောင်းစားပိုင်ခွင့်ဆိုတဲ့ပေးထားပါတယ်ဆိုတဲ့ကိစ္စတွေပိုင်ပိုင်နိုင်နိုင်နဲ့ထိုးထွင်းသိမြင်နိုင်နဲ့ဘယ်သမားပညာရှင်မျိုးတွေဥပဒေပညာရှင်မျိုးတွေထည့်သွင်းဖြည့်ဆွတ်ပြီးတော့မှဒါကော်မရှင်ဖွဲ့တင်တယ်လို့အကိုကတော့မြင်တယ်အခုတုံ့တက်ချက်ပေါ့เนาะ